ကျွန်တော်တင်ဆက်နေတဲ့ချိန်တွင်းမှာပဲ19နှစ်လောက်ဝေးကွာနေတဲ့တကယ်ကိုပြည်သက်တွေရောကစားသမားတွေရောလိုချင်နေခဲ့တဲ့အာရှဖလားဝင်ခွင့်အိမ်ဘက်ကတကယ်ပဲဖြစ်လာခဲ့ပြီဖြစ်ပါတယ်။ဟုတ်ပါတယ်ကိုကြီးဆိုရင်ပြည်သက်တွေရောကစားသမားတွေရောတကယ်ကိုဝေးကွာနေခဲ့ပြီဖြစ်တဲ့အာရှဖလားဝင်ခွင့်ရောဒီနေ့မှာယူဆခွန်အသင်းဝင်ခွင့်ရရှိသွားခဲ့ပြီလည်းဖြစ်ပါတယ်။တခွင်းလုံးဒီပါခွင့်ပြည့်လာရောက်အားပေးခဲ့တဲ့ပြည်သက်တွေရဲ့အားပေးမှုကတကယ်ကိုလုံးဝအလဟတ်တမဖြစ်ဘူးဆိုတာကိုတော့ဒီနေ့မှာမြန်မာကစားသမားတွေအကောင်ဆုံးသက်သေပြပြီးတော့အာရှဖလားဝင်ခွင့်ကိုတော့အကောင်ဆုံးရယူသွားနိုင်ခဲ့ပြီဖြစ်ပါတယ်။ဟုတ်ပါတယ်ကိုကြီးဆိုရင်မြန်မာပြည်သက်တွေတကယ်ကိုပျော်ရွှင်နေတဲ့ပုံရိပ်တွေကိုတော့ကျွန်တော်တို့အထင်သာမြင်တွေ့ထားခဲ့ရလည်းဖြစ်ပါတယ်။ပြည်သက်တွေရဲ့အားပေးမှုကလည်းဝယ်ပြီးဆုံးချိန်မှာတော့ပုံပုံမြိုင်ဆိုင်လာခဲ့သလိုကစားသမားတွေအနေနဲ့လည်းတကယ်ကိုပျော်ရွှင်နေတဲ့ပုံရိပ်တွေကိုတော့ကျွန်တော်တို့မြင်တွေ့ထားခဲ့ရလည်းဖြစ်ပါတယ်။ဒီနေ့မှာရှင်စပွဲအောင်မြင်ဖို့တတ်မှတ်ဖဲလိုတော့တဲ့အခြေအနေတစ်ခုမှာမြန်မာအသင်းတကယ်ပဲတတ်မှတ်ကိုရအောင်ယူပြီးတော့ရှင်စပွဲကိုကောင်းကောင်းကြီးအောင်မြင်အောင်စမ်းဆောင်သွားနိုင်ခဲ့ပြီဖြစ်ပါတယ်။2006ခုနှစ်နောက်ပိုင်းပထမဆုံးအချိန်မြန်မာယူဆက်ခွန်အသင်းအာရှဖလားကိုတော့ဝင်ခွင့်ရရှိခဲ့ပြီလည်းဖြစ်ပါတယ်။ဒါကြောင့်မြန်မာယူဆက်ခွန်အမျိုးသားအသင်းလာမယ့်2026ခုနှစ်ဆော်ဒီအာရေဗျနိုင်ငံမှာကျင်းပပြုလုပ်မယ့်အာရှဖလားပြိုင်ပွဲကိုတော့အကောင်ဆုံးထပ်မံဝင်ရောက်ရှင်းပြိုင်သွားဖို့တော့ရှိနေကြတာဖြစ်ပါတယ်။ဒါကြောင့်လက်ရှိချိန်မှာမြန်မာယူဆက်ခွန်အသင်းအာရှဖလားဝင်ခွင့်ရရှိသွားပါ